ลูตะต้องโกจ้ำมายีซอชอพูจ้ำมายีวนแทนดู45ยอดโลอัดเดโลกะบะจ้ำมายีอภัยดู HO กะสูทับบะเรตางปิเนตุยมาโรจ้ำมายีวนแทนเตยอกกาลูตะต้อง6000กูจ้ำมายีซอชอพูลงเนยะหลอจาลงหลอกเดจ้ำมายีวนแทนยากาฉิมะบะโกสิกองซีตะอานาเต็งมุอลุมาโรตางปิเนตุยจ้ำมายีซอชอมุยันเดยาหาลงส่งยัดตั่นตอเคบิโรလမ်းပန်းဆက်တော်ရေးအင်မတန်ခက်ခဲတဲ့နေရာဒေသတွေမှာဆိုရင်စိုးရစီုံစိတ်ခန့်တွေရှိဖို့ရာလမ်းဝေးလို့နေပြီးအဲ့ဒီဒေသတွေကိုကျမ်းမာရေးဝန်ထမ်းတွေလာကြည့်ဖို့ကလည်းအနိုင်တယ်ပါတန်းပြည်နယ်ထဲမှာကျမ်းမာရေးဆောင်ရှောက်မှုမရတဲ့ကျေးရွာပေါင်းကယာနဲ့ချီပြီးရှိနေတယ်လို့ကျမ်းမာရေးဆောင်ရှောက်မှုမရောက်နိုင်တာကြောင့်အသက်တွေဆုံးရှုံးခဲ့ရတာဟာလဲဆယ်စုနှစ်များစွာရှိနေခဲ့ပါတယ်ဆေးဘက်ဆိုင်ရာတတိနားလည်သူနဲ့နီလန်းတကြမကုတာပဲကြေးရွာတလေကုထုံကုနီးတွေနဲ့သာကုတတာတွေကြောင့်လဲအသက်မဆုံးရှုံးသင့်ပဲဆုံးရှုံးသွားတဲ့သူတွေများတယ်လို့ CBHD အကြောင်းအုပ်ဖြစ်သူမိုင်းအိုက်လပ်ကပြောပါတယ်ကျမ်းမာရေးဆောင်ရှားမှုဗလာနှစ်ထိဖြစ်နေတဲ့တောင်ပြည်နယ်အတွင်းမှာထိရောက်တဲ့ကျမ်းမာရေးဆောင်ရှားမှုရရှိနိုင်ဖို့အတွက်ပြီးခဲ့တဲ့2022ခုနှစ်မေလအတွင်းမှာပဲ PSLFTNLA ကကျမ်းမာရေးဆိုင်ရာကျွမ်းကျင်ပညာရှင် CDM ဆရာဝန်တွေရဲ့ဦးဆောင်မှုနဲ့အတူလူထုအခြေပြုကျမ်းမာရေးသင်တန်းကျောင်း CBHD ကိုတည်ထောင်ဖွင့်လိုက်ပါတယ်တောင်ပြည်နယ်မှာဒီပုံမှန်မဟုတ်တဲ့ဒီစေပွားမှုတွေဒီရိုးရတလေအတိုင်းကုသနေကြတဲ့ကုသမှုတွေဒီနှက်ပြတာတို့ဘောနော်ဒီအော်လန်နေအထက်လန်နေနဲ့ကုသနေဟာမျိုးတွေနောက်ပြီးတော့မှဒီကျမရေးဆောင်ရှောက်ဖို့ဒီအရေးချင်းမပြည့်မှုတွေလူတွေကနေပြီးတော့မှဒီကျမရေးဆောင်ရှောက်မှုပေးနေတဲ့ဟာတွေဒီကျွန်တော်တားမြင်တယ်မှာအတော်တော်လေးများနေဘောနော်အဲ့လူတွေများတဲ့အလောက်ဘောနော်ကျွန်တော်တို့တားမြင်တယ်မှာမတည်သိနေမဲ့နဲ့တည်နေလူတွေလည်းအရင်လည်းများတော့ရေဘောနော်အရင်တော့ကတော့ဒီအစိုးရကျမရေးဝန်ထမ်းတွေရှိစွဲဒီဟာတွေကအခုလောက်တော့မများသေးဘူးဘောနော်ဒီအာနာသိမ့်မီနောက်ပိုင်းမှာဘောနော်အာနာသိမ့်မီနောက်ပိုင်းမှာဒီကျမရေးရန်တရားလည်းရက်သွားတယ်ဗောနော်ရက်သွားတဲ့အတွက်ဗောနော်ဒီဟာတွေကပို့ပြီးတော့များလာတယ်ဒီအချက်တွေကြောင့်ကျွန်တော်တို့ PSLF တင်နေကြီးက CDM ကျမကြီးပညာရှင်တွေရဲ့အကူအညီကိုယူပြီးတော့မှဒီလူထုအခြေပြုကျမကြီးတန်းချောင်းကိုဖွင့်လှစ်ခဲ့တယ်ဒီလူထုအခြေပြုကျမကြီးတန်းချောင်းကနေမွေးထုတ်ပေးလိုက်တဲ့ပညာသက်တောင်းလူငယ်တွေရဲ့အားနဲ့ဒီကျွန်တော်တို့တောင်းပြည်နယ်မှာအရင်တော့ကဗောနော်ရရှိခဲ့ဖူးချင်းမရှိတဲ့ကောင်းမွန်ပြည့်ပြည့်စုံတွေလို့ပြောလို့ရတဲ့ကျမကြီးဆောင်ရှောက်မှုစနစ်တခုကိုအသက်တင်းသွားဖို့အတွက်ရည်ရွယ်ထားတယ်ကျမ်းမာရေးဝန်ဆောင်မှုတွေမပြည့်မစုံဖြစ်နေတဲ့တောင်ပြည်နယ်အတွင်းကို CPHD လို့ခေါ်တဲ့ Community Based Head Training လူထုအခြေပြုကျမ်းမာရေးတင်နန်းကျောင်းကိုတက်ရောက်ခဲ့တဲ့တောင်အရက်ပညာသက်လူငယ်တွေကစတင်ပြီးကျမ်းမာရေးဝန်ဆောင်မှုတွေပေးသွားတော့မှာပါ။နမ်ဆန်မြို့နယ်ထက်ကကွန်ဟဲစာရိတ်ဖြစ်သူလွေးစန်နေထွန်းဟာမိမိဝါသနာပါတဲ့ပညာရည်နဲ့တောင်ပြည်နယ်အတွင်းကလူထုတွေရဲ့ကျမ်းမာရေးဆိုင်ရာအသိပညာတွေကိုဖွင့်ပြတိုးတက်စေချင်တဲ့စံတတ်ကြောင့် PSLFTNLA ကဖွင့်လိုက်တဲ့ CBHT လူထုအခြေပြုကျမ်းမာရေးတင်နန်းကျောင်းကိုတက်ရောက်ခဲ့တာလို့ဆိုပါတယ်ရှေးဘူးဘောဆင်ဆက်ကလေးကရှေးယူဆွဲဒလိထုံတန်းတွေကြောင့်အသက်မဆုံးရှုံးသင့်ပဲဆုံးရှုံးသွားတာတွေရှိသလိုကျမ်းမာရေးဆိုင်ရာအသိပညာနိုင်ပါတဲ့အခြေအနေတွေကြောင့်ကိုယ့်ကိုယ်ကိုဘာယောဂဖြစ်မှန်းတောင်မသိကြတဲ့သူတွေလည်းများတယ်လို့လူ့စာနေထွန်းကသူမရဲ့ရဲ့ရွာစာရိတ်အခြေအနေကိုခုလိုပြောပြပါဗျာကျွန်တော်တို့ရွာမှာကျတော့ကျမရေးမှုရှိတယ်ပေါ့နော်ဒါပေမဲ့ရွာရဲ့ပတ်ပတ်လည်းမှာကျတော့ကျမရေးဆရာမတွေကမရှိဘူးမရှိတာဖြစ်တဲ့အတွက်ဘယ်လိုခက်ခဲရှိလဲဆိုတော့ကျွန်တော်တို့ဒီဘယ်လိုပြောမလဲဒီမန်နောက်ရွာဘက်မှာပေါ့နော်ကျွန်တော်တို့ကဟန်ရွာကျတော့မန်နောက်ရွာနဲ့နီးတယ်ပေါ့နော်အဲမန်နောက်ရွာဘက်မှာဆိုလို့ရှင်ဆရာမရှိတော့ရှိတယ်ဒါပေမဲ့စီတီအမ်ဝင်ထားတာဖြစ်တဲ့အတွက်ကျွန်တော်တို့ကိုကျမရေးဆောင်ရှောက်မှုပေးတဲ့ဆရာမတွေမရှိဘူးအဲ့ဒီခါမှာကျွန်တော်တို့ဘယ်လိုတွေကြောင်ရလဲဆိုတော့ဒီတခုခုအရေးကြုံလာပြီးဖြားတယ်ဖြားလို့ဖြားမှန်းမသိဘူးဒီတိုင်းတချို့ဟာတွေကဆက်ရောင်တွားရမယ့်လက္ခဏာတွေဒါပေမဲ့သူတို့တွေကမသိဘူးမသိတာဖြစ်တဲ့အတွက်အိမ်မှာပဲအောက်ဤပြီးနေတယ်ဒါကတာမန်အဖြားပဲတာမန်အဖြားပဲဆိုပြီးတော့နေတဲ့ခါကျတော့ကျွန်တော်တို့
ဘယ်လိုပြောမလဲအဲ့နဲ့ကိုရမဲ့ယောဂါကမစိမ့်နဲ့ကုတလို့ဖြစ်သွားတာပေါ့နော်အဲ့လိုတွေဖြစ်လာတယ်အဲ့လိုတွေဖြစ်လာတဲ့အခါကျွန်တော်တို့ဆေးရုံကိုအချိန်မီမရောက်တဲ့အခါမှာအသက်မဆုံးရှုံးတင့်မဲနဲ့ဆုံးရှုံးသွားတာတွေဖြစ်သွားတယ်ပေါ့နော်လူစနီထူအနေနဲ့အချိန်ကာလတစ်နှစ်ကြာဖွင့်လှစ်တဲ့ CBHD တည်ထမ်းကြောင်းမှာဆေးဘက်ဆိုင်ရာထူပြူတဲ့ဗာရာရက်တွေပြင်လူခွင့်ရေးဆိုင်ရာဗာရာရက်တွေနဲ့တအားယုံသုံးစာတွေကိုလည်းတင် जा ခွင့်ရခဲ့တယ်လို့ဆိုပါတယ်ကျမတို့ဒီဆေးနဲ့ဆိုင်တဲ့တင်တန်းအကြောင်းဖြစ်တဲ့အတွက်ကျွန်တော်တို့ဆေးပညာဆိုင်ရာပါတာရက်တွေတင်ရတယ်အထူးသဖြင့်ဘယ်လိုပါတာရက်တွေလဲဆိုတော့ကျွန်တော်တို့ anatomy ခန္ဓာဗေဒ physiology ဒီဇီဝကာမဗေဒပေါ့နော်ပြီးရင်pathology ယောဂဗေဒအကြောင်းတွေတင်တယ်ပြီးရင်ကျွန်တော်တို့ pharmacology ဆေးဝဗေဒပြီး medicine ဆေးပညာပြီးရင်ကျွန်တော်တို့ဒီ business surgical scale ပေါ့နော်ကျွန်တော်တို့ဒီခွဲစိတ်အခြေခံပညာတွေပေါ့နော်ခွဲစိတ်ပိုင်းဆိုင်ရာအခြေခံပညာတွေတင်တယ်ပြီးရင်ပြည်သူလူထုကျန်းမာရေး public health အကြောင်းတင်တယ်ပြီးရင်ကျွန်တော်တို့ဒီ child health ကလေးကျန်းမာတင်တယ်ကလေးကျန်းမာတင်တယ်ပြီးရင် obstetric and gynecology OG ပေါ့နော်ဒီတာဖွားမေးရနှဲဆိုင်တဲ့ဘာသာရက်တွေပေါ့နော်ဘာသာရက်အဲ့လိုဆက်တဲ့ဘာသာပေါ့နော်ကျွန်တော်တို့အဒီဘာသာတွေတင်တယ်အဒီအပြင်ကျွန်တော်တို့ဘာတွေတင်လဲဆိုတော့ကျွန်တော်တို့ဒီလာရုံနှောင်းစာတွေကျွန်တော်တို့သင်ပေးတယ်ဒါပြင်ကျွန်တော်တို့ဒီ human right အကြောင်းတွေဒီကျွန်တော်တို့အခုဒီတော်လှန်ရေးကာလဖြစ်တဲ့အတွက်ညဘဟုသုတပဲပေါ့နော် human right အကြောင်းတွေပြီးရင် organization development အကြောင်းတွေတင်တယ်ကျွန်တော်တို့ဒီဘယ်လိုပြောမလဲဒီ project နဲ့project တစ်ခုလုပ်ရမယ်ဆိုရင်ဘယ်လိုပါညာအတားတွေကအစားကျွန်တော်တို့ကိုသင်ပေးတယ်ရှင်ဟုတ်ကျွန်တော်တို့ဒီ CBSD တဲ့အကြောင်းကနေဆင်းပြီးတော့ပြီဆိုရင်တော့ကျွန်တော်တို့ယုံကြည်ပါတယ်ဒီယောဂတိတိမမမတိတိမနဲ့တည်သွားတဲ့ဒီမတိတိမနဲ့တည်တဲ့ case တွေဆိုရင်လည်းဒီယော့နေသွားနိုင်မယ်ပြီးရင်မိခင်ကလေးတွေဆုံးမှုနှောင်းပေါ့နော်အဓိကအထူးတစ်ဖြစ်ကတော့ကျွန်တော်တို့မိခင်ကလေးတွေဆုံးမှုနှောင်းပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်တို့ဒီနိုင်ငံတနိုင်ငံမှာဒီကျန်းမာရေးအဆင့်တန်းမြင့်မားတယ်နိုင်တယ်ဆိုတာကိုကျွန်တော်တို့အဓိကတိုင်းတာတဲ့အချက်ကတော့ကျွန်တော်တို့မိခင်နဲ့ကလေးတွေဆုံးနှောင်းနဲ့ကျွန်တော်တိုင်းတာဖြစ်တဲ့အတွက်ပေါ့နော်ကျွန်တော်တို့ဒီအဲ့ဒီကျမရဲ့အဆင့်တန်းကိုဘယ်လိုနည်းနဲ့မြင့်တယ်မလဲဆိုရင်မိခင်နဲ့ကလေးတင်ဆောင်မှုကိုတင်ဆောင်မှုနှောင်းကိုကျွန်တော်တို့ရှော့ချနိုင်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီတောင်းပြည်သူလူထုရဲ့ကျွန်တော်တို့ရည်ရွယ်ချက်ဖြစ်တဲ့ကျမရဲ့အဆင့်တန်းမြန်မာဖို့ဆိုတဲ့ရည်ရွယ်ချက်ကြီးကိုကျွန်တော်အရောက်လှမ်းနိုင်ခဲ့မယ်လို့ယုံကြည်ပါတယ်တောင်းပြည်နယ်အတွင်းကကျေးရွာများစုမှာစေခန်းတွေမရှိတာပြင်လမ်းပန်းဆက်သွယ်ရေးခက်ခဲတဲ့ကြောင့်လမ်းမတင်ကလေးမွေးပြီးအသက်ဆုံးရှုံးသွားတဲ့ဖြစ်စဉ်တွေလည်းများပြားလို့နေပါတယ်။ PSLFTNLA ကဖွင့်သွင်းလိုက်တဲ့လူထုအခြေပြုကျန်းမာရေးတင်ဒန်း CBHD ပတ်စင်တစ်ကိုတက်ရောက်ခဲ့တဲ့တောင်းလူငယ်တွေထဲမှာပန်စီမင်းရွာကအသက်20ကျော်ဝန်းကျင်သာရှိတဲ့မိုင်းငိမ့်စော်သိန်းလက်ပါဝင်ဖြစ်ပါတယ်။တင်ဒန်းကလာဟာတော်လိုင်းရေးကာလအတွင်းဖြစ်တာတဲ့ညီခက်ခဲတချို့ရှိပေမဲ့လုံခြုံစိတ်ချရတဲ့PSLFTNLA ထိန်းချုပ်နေမြေမှာတက်ရောက်ရတာဖြစ်တဲ့အတွက်ခက်ခဲတွေကထူးထူးတူးမရှိဘူးလို့ဆိုပါတယ်ကျွန်တော်ဒီတင်းနှန်းချောင်းလာတက်ရတဲ့ရည်ရွယ်ချက်ကကျွန်တော်တို့ရွာတရွာအတွက်ပဲလာတက်တာမဟုတ်ဘူးအဓိကတို့နဲ့ဝေးတဲ့နေရာတွေဒီကျမရေးဆောင်ရှောက်မှုအားနည်းတဲ့နေရာတွေအဲ့နေရာတွေမှာဆိုရင်တို့ကကျမရေးဆောင်ရှောက်မှုတွေတအားလိုအပ်တယ်တော်လိုင်းကြီးကာလဖြစ်နေတော့ကျွန်တော်တို့ချောင်းကအပတ်စဉ်တည်းဖြစ်နေတော့လိုအပ်ချက်တွေတော့အများကြီးရှိတယ်အဲ့ခက်ခဲနဲ့ပတ်သက်ပြီးတော့ဗောနောထွေထွေထူးထူးရတော့ပြောစရာမရှိပါဘူး။အဖြစ်လဲဆိုတော့ကျွန်တော်တို့ကဒီ PSF DNL ကထိန်းချုပ်ထားတဲ့နေမြေမှာပဲလုံခြုံရတဲ့ဆိုတဲ့နေရာမှာကျွန်တော်တို့ကတက်နေရတဲ့အတွက်ကြောင့်ကျွန်တော်တို့အခက်ခဲတွေတော့ထွေထွေထူးထူးရတော့ပြောစရာမရှိပါဘူး။မင်းငိမ့်စော်သိနေသူ CBHD တင်းနှန်းချောင်းကိုနေနေရရကတက်ရောက်တဲ့ကျောင်းသားကျောင်းသူလူငယ်တွေအနေနဲ့တအောင်ပြည်နယ်အတွင်းကမိဘပြည်သူတွေကိုအရေးတွေးပြစ်မိတဲ့ကျမ်းမရေးဝန်ဆောင်မှုတွေပေးပြီးပြည်သူလူထုရဲ့ကျမ်းမရေးလိုအပ်ချက်တွေကိုအားလုံးနေပါဖြည့်ဆည်းပေးနိုင်ဖို့စိတ်ကူးရှိနေပြီးတော့အကောင်းဆုံးအကောင်ထည်ဖို့ဆောင်ရွက်သွားနိုင်မယ်လို့ခိုင်မာယုံကြည်နေကြပါတယ်ကျွန်တော်တို့တွေကဒီအနေနဲ့ရရက်ကနေလာကြတယ်ဒီနမ်ခမ်းမူဆဲကိုခိုင်ကျန်တဲ့မြို့တွေအကုန်အဝေးကနေလာကြတယ်ကျွန်တော်တို့ဒီ CBHD ပေါ့နော် Community Based Health Training ပြည်သူလူထုခြေပြုခြေမိုက်တင်းတဲ့အကြောင်း
damai UCB punya thara dua PSF dia ni dia. Tetapi saya bila lulus jauh mah belum leh seorang dia setara dia punya thara jauh. Eh setara dia punya thara jauh dah hodai. Damai jenaroh dia di bila lulus aduh apa? Jema ye sangat mubi ada jema ye undang ni pide. Sila na undang ni bano. Biwa kaya apa seni laki di situ. Apa seni dong ah masih okay alu nama lelu. Sudah dulu saya pasien ni gua labi mah, sah sah semua deh. Biar jangan rumah malu ini betul malu macam. Di zaman ini ni pada bina, gua di zaman ini pada ada buruk dah deh. Adi bina deh, tapi bina di taro. Nasib gua di tampil ni tu mah, sila biar lulu alam gua malu bina mah, gua ye juga lulu deh tuah. Gua zaman ini sangat mudah bina ni. Tapi lulu ada ni amat suhi gua, ye boh suhi ni gua terus gua kau gua sangat bina ni bano. Di gua Jono bu biar mih pihak cina nak kuha macam apa ni? Di lama apa seni ni pun kaya, lah xiao jawa lah de jawa, jono lo di CBS dia. Tiga siapa ni ni sahing beri, tiga ini tu biar mih le siapa ni tengah le, jauh jono biar cina ha di lama apa seni jono lo di angkli le di CBS di dengan jauh lah ya bima xiao si si mana? PSFTNLA. Puli lade pasien ti lutu cipu, zaman ye tinan jauh ha, tang pinai ringa, jiwa pau naya ni bagu, luan cium pinai ma pipi. Namsan kain ringa, jiwa pau ngasak kuyua tu, sihkan pau secukup. Man ang kain ringa, jiwa pau kusak kuyua tu, sihkan secukup ne. Shui li kain ringa, jiwa pau lisai tu, sihkan pau kuku tu ne, zaman ye unsa mudi, betua do ma ba. Pitu lutu dia cuma ye timin dui. Si ni pau miao sahre ka, miao lin tang tan ni le sibikan dui. Tu kamu ni cuma ye unsamu dui ko. CBHD di nanjang ka tang lu ngiri ha, senho mien lu sang pui tua dom apa pade. Lutu cipu cuma ye tinan CBHD ko, tayar lu tu dui tu. Pinya ye cingu, seran awak si temat tawade. Tinan tu, kongjasi ni kisah awal aku PSFTNLA ga tawin juga lah pide tu, kamera tayar komputer barai. Tinan pisang tu arah jangta jangtu dekat ro tang pine tu, cuma ye sangat mu pine pun, nen song tu ni tawin tan sang yang mah pide barai.